ုချင်ဥတီတုံးကလည်းပြည်သူတွေတန်းချီပြီးလက်မှတ်ခိုးတယ်အခုလည်းဘာဖြစ်တို့လိုချင်တာကိုအားလုံးစုပြီးတော့မပြနိုင်တော့မှเนาะမပြောနိုင်တော့မှဒီ Black Ribbon နဲ့ဒီ Signature Campaign ပေါ့เนาะလက်မှတ်ထိုးတဲ့เนาะလှုပ်ရှားမှုနဲ့ဒါသူတို့ကိုတနည်းတလန်းတော့เนาะဆန့်ကျင်ပြီးတော့သူကပြောတာဆိုတဲ့သဘောပေါ့เนาะဒါတော့သူလှုပ်ပေးတာမလှုပ်ပေးတာသူတစ်ပိုင်းပေါ့သူကတော့ဒါဆက်လက်ပြီးတော့ဒီ Black Ribbon ကိုဒီနောက်ဆုံးဆက်လာမယ်ဒီအခုဆိုလေဒီမှာတို့လက်မှတ်ဆက်ထိုးကြတဲ့လူရှိရဲ့เนาะဒီ Signature Campaign နဲ့ဆက်ပြီးတော့လှုပ်နေကြအောင်မယ်ကျမကဟိုမူကြွှေကိုတွေရောက်လာတာကိုလက်မခံပါဘူးဘာဖြစ်လို့လဲဆိုတော့ဟာဟိုငယ်စဉ်ကလေးကငငယ်လေးကပေါ့နော်ဆရာဝန်ဖြစ်ချင်တဲ့အတွက်ဒီဆရာဝန်ဖြစ်ချင်တဲ့အတွက်ဟိုဟာစာရီစူးစမ်းခဲ့ရတယ်အများကြီးပိတ်ဆက်ခဲ့ရတယ်ပေါ့ဒါပေမဲ့အခုလိုမျိုးကျမတို့ရတဲ့နေရာတွေကိုဟာဂျားဖြဲဝင်ယူရတဲ့အတွက်ကြောင့်ကျမတို့ရအခွင့်အရေးတွေအိမ်မက်တွေရေမင်းချက်တွေဆုံးရှုံးရတယ်လို့ဟာခံစားရပါတယ်ရှင်ကျွန်တော်စေချောင်းသားတယောက်အနေနဲ့ဒီ profession ရဲ့နောက်မျိုးဆက်တစ်တွေပေါ့နော်။အဲမျိုးဆက်တစ်တွေနဲ့ဒီကျွန်တော်တို့ရဲ့အခွင့်အရေးတွေကိုဆုံးဆုံးမှကြောက်လို့လုပ်ပေးတဲ့အတွက်ကျွန်တော်တို့တယောက်အနေနဲ့ထောက်ခံပါတယ်ပေါ့။ဒီတော့ကလည်းသူသမရဒေါက်တာဆိုင်းမော်ခန်းကိုလည်းဒီကိစ္စကိုနေရာမိုးကြီးဖြစ်နေရတယ်မကောင်းဘူးဒါတွေကမဖြစ်သင့်ဘူးဆိုကြောင်းပြောခဲ့ပြီးသားပေါ့။ပြောခဲ့ပြီးသားအဲ့တော့ဒါတွေကလည်းသူ့ကတိနဲ့ပြောခဲ့တာအစဉ်ရှိနေခဲ့တယ်။2012တော့ကတခါ2014မှာတခါအခု2015မှာတခါထပ်ပြီးမြုပ်ကတိပေးတယ်အဲ့ကျွန်တော်တို့ကတော့လို့ရှိရင်ဟိုတစ်ခါယုံရင်ဒါကတော့ဟိုပြောတဲ့လူရဲ့အမှားပေါ့နှစ်ခါယုံရင်တော့ယုံတဲ့လူရဲ့အမှားပေါ့သုံးခါဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လောက်ဖြစ်သွားလို့လဲပေါ့အဲ့ကျွန်တော်တို့အနေနဲ့ကတော့ကျွန်တော်တို့က professional sense နဲ့လက်တွေ့ကြကြတယ်ကျွန်တော်တို့ကမျှော်လင့်ပါတယ်ဒီကိစ္စကလက်မှတ်ထိုးပြီးတရားဝင်လုပ်ထားပါတယ်ဒီကိစ္စကမဟုတ်ဘူးမလုပ်တော့ဘူးဆိုလို့ရှိရင်လက်မှတ်ထိုးပြီးတရားဝင်ပြန်စာထုတ်ပေးတယ်ဒါကျွန်တော်တို့တင်ပြတာလည်းကောင်းဆိုချက်လို့ပြောရမှာဖိုင်ဌာနမူကြရှုကိုရောက်လာအတွက်ကျွန်တော်တို့ကတော့လက်မခံပါဘူးဟိုသဘောမကျပါဘူးကျွန်တော်ဒါကျွန်တော်ចောင်းသားအနေနဲ့မြင်တာပါကျွန်တော်တို့အခွင့်အထူးကလူတန်းစားဆိုတာဟိုတတ်မှတ်ချက်ဒီလိုလူတန်းစားတွေကိုကျွန်တော်တို့ចောင်းသားတွေအနေနဲ့လဲကျွန်တော်ရမယ့်အခွင့်အရေးတွေကိုလာယူมาဖြစ်တဲ့အတွက်ကြောင့်လက်မခံနိုင်ပါဘူးစေတဲ့သူတက်မဲ့နောက်ခက်တက်လာပြီးတော့ဆရာအောင်လုံးမဲ့ကလေးရှိတော့အဲ့ကလေးတွေလက်ထက်မှာလဲဒီလိုမဖြစ်အောင်ပေါ့နော်တို့ရဲချက်ပန်းနေရတော့ခုနကမြဲပြောနေကြလို့ပေါ့နောက်နောက်ဒီနေရာကိုမခံဘူးမခံမိသားလူတွေလည်းပြန်ပြီးတော့ရုပ်ကိုတည်ရဝင်ပေါ့နော်ဒါပြောပြဖို့နော်တို့ကလုပ်ချင်တာပေါ့အဲ့တော့မရရင်တော့လေဆက်ပြီးတော့အရင်တော့တော့သူတို့ပြောတယ်ကွာမင်းတို့လည်းကြားပါတော့တပတ်နေပြောက်သွားမှာပါဒီလှုပ်ရှားမှုကနှစ်ပတ်နေပြောက်မှာအခုတော့တလားကျော်နော်တလား10 17 10နှစ်လောက်ရှိသွားပြီပေါ့တလားကျော်သွားပြီဒါဆက်ပြီးလုပ်နေကြတယ်ဒီနေ့ဆိုဒါအနေနဲ့ရက်ကဆရာတွေစုပြီးတော့ဘလော့ဒီဘွန်ကွန်ပရက်စ်ကွန်ဖရင့်မှာလာပြီးတို့အားဖြည့်ပြီးတော့နော်တို့လှုပ်ကြတယ်ဆိုတာဒါတို့ရဲ့လှုပ်ရှားမှုကိုဆက်လက်ပြီးတော့ရှိနေဦးမယ်လို့ပဲဟမ်ဒါပြောချင်တာပေါ့